ဒီဇင်ဘာလ31ရက်နေ့ကတာမွေမြို့နယ်မှာရှိတဲ့မဟာတန်တိဒုက္ခကျောင်းတော်ကြီးမှာနှစ်သက်ကူးစုတောင်းပွဲကျင်းပပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့ဒေါ်သူသူအောင်ပေးပို့ထားတာပါရှင် 2019ခုနှစ်မှာကမ္ဘာသူကမ္ဘာသားတွေကျန်းမာစေဖို့အနည်းငယ်ကင်းစေဖို့နဲ့တာယာချမ်းမြေ့စေဖို့အတွက်ဆရာတော်ဦးဒရာနဲ့ဆရာတော်တန်ဃာတော်တွေတပည့်ဒါရီကဒါရီကမတွေကစုပေါင်းပြီးမေတ္တာပို့ပေးတွေရုပ်စုခဲ့ကြတာပါဒီအင်္ဂလိပ်နှစ်သက်ပင်မယ်လို့2019နဲ့2020အကြာဟာကမ္ဘာသူကမ္ဘာသားတွေရဲ့ဟိုသတ်မှတ်ထားတဲ့နှစ်သက်ဖြစ်တဲ့အတွက်ကြောင့်တို့ကဘုရားဘာသာထောက်နှံ့ဆင်လာရသူ
ပဲအဲပဋိပေးပဋ္ဌာန်းနေနဲ့မေတ္တာပို့နေဆုတောင်းနေနဲ့ဒါပြုလုပ်တဲ့အစီအစဉ်လေးတစ်ခုပေါ့ဒီဆုတောင်းပွဲကိုည9နာရီမှာစတင်ခဲ့ပြီးစီမီပူဇော်ခြင်းပန်းကတ်ခြင်းနဲ့၅ပါးသီလခံယူခြင်းတွေပြုလုပ်ခဲ့ပါတယ်ဒီစုတောင်းပွဲမှာတက္ကာတက္ကမအပေါင်း80ခန်းတက်ရောက်ခဲ့ပြီးည12နာရီမှာအခမ်းအနားပြုဆုံးခဲ့ပါတယ်ရှင်။ကျွန်မတူတူအောင်ကတရင်ပေး